အားလုံးပဲမင်္ဂလာပါ။စိတ္တယောဂနဲ့ကျူဆူပါတယ်။ဒီနေ့ကျမဝင်ညာပေးမယ့်ယောဂအခွက်ကကျမတို့စပလစ်သွားတဲ့အချိန်မှာဒီစပလစ်သွားဖို့အတွက်ဘလို့အခွက်လေးတွေကိုအရင်သွားပြီးမှဒီစပလစ်သွားလဲဆိုတဲ့ဟာကိုဝင်ညာပေးမှာဖြစ်ပါတယ်။ဆိုတော့အခုကျမတို့မစားခင်မှာပထမဦးဆုံးခန္ဓာစိတ်ကိုမြင်အောင်အရင်ထားလိုက်မယ်နော်။ပခုံးလေးကိုရှော်လိုက်မယ်မျက်လုံးလေးကိုမိမ့်မယ်အသက်ရှူသွင်းရှူထုတ်လေးကိုပုံမှန်လေးလှုပ်ထားပေးပါလည်းနဖက်ကိုရင်ပရှင်မှာလက်အုပ်ချပြီးလက်ဖွားလေးကိုပုတ်ချပေးပါလက်ဖွားပူလာတဲ့အချိန်ပုတ်ချပေးမယ်ဟုတ်ပါပြီလက်ဖွားပူပြီးဆမျက်လုံးပေါ်မှာခုံခုံလေးအုပ်ပြီးတော့လက်ဖွားအောက်မှာမျက်လုံးလေးဖွင့်ကြည့်ပါမျက်လုံးကြိုက်တာညောင်းတာတက်တာစီတယ်ပြီးမှဖြည်းဖြည်းချင်းလျှော်လိုက်မယ်နော်ဆိုတော့အခုကျမတို့ဒီပေါင်ကြွိုင်းလေးတွေကိုရောပြီးတော့ဓာအောင်ကြိုးစားမယ်ဆိုတော့ပထမဦးဆုံးခြေဖွားလေးကိုပူလိုက်မယ်ခြေဖြားလေးကိုကိုယ့်ဘက်ကိုရတော့လေးဆွဲမယ်လက်နှစ်ဖက်ကိုရှက်ပြီးတော့လက်လေးကခြေဖြားလေးကိုကင်လိုက်ပြီးတော့ပေါင်လေးကိုခါထားပေးမယ်နော်ဒီလိုခါမယ်ခါတဲ့အချိန်မှာကျန်းပြင်တဲ့အဲလိုပြက်ပြက်ဟောမထီဘောနော်ဒီမှာဒီအပေါ်မှာပဲခါထားပေးမယ်ဒါလေးကြီးကဒီ split သွားဖို့အတွက်ပေါင်ခွဲဖို့ဒီခြေောက်ကိုအရှိအနောက်ခွဲဖို့အတွက်ညာစွာအထောက်ကိုပေးပါတယ်အဲကျမတို့ဒီ split ခွဲလေ့ကျင့်တဲ့အချိန်မှာကျမတို့သိထားရမှာကအဲတစ်ခါမှမလေ့ကျင့်ဘူးတဲ့သူတွေနောက်တစ်ခါကျအကျော်တင်းတဲ့သူတွေဆိုရင်ဒါတစ်ချိန်တစ်ချိန်တစ်ပတ်လေ့ကျင့်ုံနဲ့ချက်ချင်းရမှာမဟုတ်ပါဘူးကျမတို့ကဒါကိုစွဲရှိရှိလေးလေ့ကျင့်ရမယ်ဟာနောက်တစ်ခါကျတော့တယောက်နဲ့တယောက်ကလည်းတူမှာမဟုတ်ပါဘူးတချို့ကလေ့ကျင့်ဖို့ခဏကွာအလူလူလိုက်နေသူဆိုတလအတွင်းလည်းရနိုင်တယ်တချို့က3လတချို့က1နှစ်လောက်မှရတဲ့ဟာလည်းရှိရပေါ့နော်ဒီကကျတော့ကိုလေ့ကျင့်တဲ့အချိန်မှာကျမတို့ပုံမှန်လေ့ကျင့်ဖို့လိုတယ်နောက်တစ်ခုကျတော့ကျမတို့ကဒီယောဂလေ့ကျင့်တယ်ဆိုတဲ့နေရာမှာလည်းပဲဒီ split တစ်ခုတည်းပဲလေ့ကျင့်တဲ့ဟာကယောဂယောဂထဲကဒါအစိတ်ပိုင်းတစ်ခုတတိလေးတည်းတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့တကယ်လို့ယောဂကိုလေ့ကျင့်မယ်ဆိုရင်ကျတော့ split လုပ်တာတည်းအများကြီးအများကြီးပူပါတယ်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကိုယ့်ရဲ့လူမှုရေးစမ်းမရင်းမှာအများကြီးအထောက်ကူပေးရဆိုတော့ကိုကတကယ်လို့ဒီယောဂကိုလေ့ကျင့်မယ်ဆိုရင်အခြေခံနေစပြီးတော့လေ့ကျင့်လို့ရတယ်ဒါရည်လည်းပဲကျမတို့ယူတာယောဂမှာရှိပါတယ်เนาะဆိုတော့ဒီ split ခွဲတဲ့ဟာကိုကျမတို့ပထမအဆုံးကိုစမ်းပြီးလုပ်မယ်ဆိုတော့ဒီယူတာယောဂ YouTube channel မှာကြည့်လို့ရပါတယ်เนาะဟုတ်ပြီโอเคပြီးမှဖြည်းဖြည်းချင်းလျှော့မယ်ပြောလို့ရှင်လက်လေးကဒူးလေးကိုင်မယ်ရှူသွင်းတယ်ရှူထုတ် 1 shoot shoot out 2 shoot shoot out 3 4 5 ဖြည့်ထားလိုက်မယ်เนาะ5 4 3 2 1ပြီးမှလက်ကိုအရှိကိုဆန့်မယ်ရတဲ့လောက်လည်းဆန့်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 ဆက်ပြီးဖြည့်ချမယ်ကိုရတဲ့လောက်လည်းဖြည့်ချလိုက်ပါအဲ့ဒီအချိန်မှာကျွန်တော်တို့ဒီပေါင်ဆက်တဲ့နေရာပေါ့เนาะပေါင်ကြွိုက်နေရာမှာတင်းနေလိမ့်မယ်
အတင်းအမလို့ဆရာမလို့ဘူးအနောက်ဆုံးတင်းတဲ့နေရာမှာပဲကိုယ်ကတီးခံပေးပါရှူတွဲရှူထုတ်လေးကိုလုပ်ထားပေးမယ်ဟုတ်ပြီပြီမှာဟေးဖြည့်ချင်မလျှော်လိုက်မယ်ဟုတ်ပြီပြီးရင်ခြောက်လေးကိုဆန့်ထုတ်လိုက်မယ်ပြီးသွားလို့ရှိရင်ခြောက်နှစ်ဖက်ကိုအနောက်ကိုသွားလိုက်မယ်လေးဖက်ထောက်ပုံစံလေးနဲ့နေလိုက်မယ်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ညာခြေကိုညာဘက်လက်တန်းနားမှာထားလိုက်မယ်ညာဘက်လက်တန်းနားမှာထားလိုက်မယ်ခြေတူးကွေးမယ်ပြန်ပြန်ဆန့်တယ်1 shoe top 2 အဲ့ဒီချိန်မှာဒီပေါင်တကြောအနောက်ဘက်တင်းအားရေရောသွားတော့ကိုခန်းစားရလိမ့်မယ်နော် 3 4 5 6 7 8 9 10 ဟုတ်ပြီဖိထားပေးမယ်အရှိကြည့်ထားမယ်ရှေးကဒီမှာဒူးလေးကွေးထားမယ်နောက်ကဒူးချခြေဖမိုးချအရှိကြည့်ထားငါလေးတုံးနေတဲ့ရှုမယ်ရှေးဒူးလေးကိုရာတော့လေးဆက်မယ်ဒီမှာတချို့တွေဆိုရင်ဒီမှာဒူးဆက်မှုအောင်ခက်ခဲလိမ့်မယ်ဒါဆိုရင်ဒီမှာဒီကိုရဲ့လက်ဖွာရဲ့အောက်မှာဒီမှာယူကာဘလော့ကုံလေးကိုတုံးပေးလို့ရတယ်နော်ကိုရရတော့လေတော့အဓိကဒူးဆန်းရမယ်ကြောဆန်းကြောရဲ့အဲ့လိုကုံးမနေဘူးနော်အဲ့ကိုအဆင်ပြေလို့ထားပေးမယ်ငါလေတုံးနေတိโอเคပြီးမှဖြည်းဖြည်းချင်းလျှော်လိုက်မယ်ပြီးရလို့ရှိရင်လေးဖက်တော့ပြန်ဖြစ်သွားပြီးဘဲခြေကဘေးဘက်လက်တန်းနားကိုသွားလိုက်မယ်ဒူးကိုင်းမယ်ပြန်ဆက်တယ် 1 2 3 4 5 6 78 9 10ပြီးမှရှေ့တူးလေးကိုထားအရှိအကြည့်ထားငါတင်ပါအောင်ဖိချထားလေဒါမှဒီပေါင်ချွိုင်းတွေရောလာခံစားရလိမ့်မယ်တော့နေတဲ့ရှေ့တူးလေးကိုပြန်ဆက်ငါကြောလေးကိုဆက်လေတော့နေโอเคพี่พี่ชินชอบพี่อ๋อเลเวทอปုံสันนี้เปลี่ยนเนมั้ยพี่มาพี่พี่ชินถ่ายไล่มั้ยชูตวินเน่ชูทอดนาวตะจิงชูตวินเน่ชูทอดโอเคชอบมั้ยหอบพี่ไอ้สุยเอดาลีโกนี่จิ้นไล่ดิสนจอมมาจ๊ะเราตลอดลีโกย่อตัวอ่ะโกคันซายะไล่มั้ยဟုတ်ပြီပြီးမှလေးဖက်ထောက်ပုံစံကနေနောက်ခြေဖြားခောက်မယ် downward facing dog ကိုသွားလိုက်မယ်ကြောလေးကိုဖိချထားမယ်နော်ကြောလေးကိုတဆုံးဖိချထားပေးပါရှူတွင်းမယ်ရှူထုတ်မယ်ဟုတ်ပြီအဲ့ဒီအတိုင်းကနေဒီမှာဒီလိုကြောကြီးကုန်းမနေဘူးဒူးကြီးကိုရဲ့ကြောကြီးကုန်းမနေဘူးအဓိကကြောပြုံဖိချမရတဲ့သူကဒီမှာဒူးလေးကိုကွေးထားပြီးကြောကိုဖိချမယ်နော်မရတဲ့သူကရတဲ့သူကဒူးလေးဆန်ကြောကလည်းဆန်ထားပေးမယ်အဲ့ဒီအတိုင်းခဏလေးနေပေးမယ်ဟုတ်ပြီအဲ့ဒီအတိုင်းကိုဒီမှာညာခြေတစ်ဖက်သေးကိုအပေါ်ကိုမြင်းမြင်းလေးဆန်ထားမယ်ဒူးဆန်မယ်ဒူးဆန်မယ်ဒူးဆန်ပြီးတော့ရတလောက်လေး1
two, three, four, five, six, seven, eight, nine, ten. 偏瘦没？ 后边拉丁鸟那边算哪边拉古边皮皮们呢？后边白鸟白皮大白白切过，啊包过，面面嘞。One，two，三，四，五，六，七，three，哎呀妈，啊，第二嘛是吃了也包，切的龙的高贵嘛是，第二的小鸟看啥样嘞嘛。 Six, seven, eight, nine, ten. Okay, 撇撇钱，少来买，比马煮茶，盐巴锅，雪莲的苦茶锅，撇撇钱炒的，切泡馍炒的，比马薯阿伯，飞行动。 石头啊，雷，刀，雷，对，OK，比嘛，撇撇钱，小妹，俺老公他刚来，我一看那里那边嘛。 就等石头落塔边没，就等他石头塔，后边那里的妈妈塔，立马撇撇钱，他那没，后边打算帮出来的多哩，要多少个，看啥样嘞没？是不？这边如果是不哩多哩好个。 三大姐们，那没得一点你他呢，你来没？好比别的那个大妹，大的起码，姑爷，看那个表示搞哪趟背包，没呀么个一点他妈多想么路呢？那超六块钱，所以得老远的老呗，过得老远呀的，所以，的路嘞，那个掏来没，没呀么个，得一天呢。 对，这白天的也熬了大路，没路也跑不呢。晚上的嘛，没呀么个，大比路来比算，帮着你大的带他算，都拉了，那也把没呢，都拉了，那比嘛被变了，来怎样没？哎，你这张过来，你真来起码一点他妈多少钱没了？第二个，第二个别样的了，第三个来算，第三个比多，第三个来算，第六个当的差几不？喏，哦，你嘛怎么那老年的，咱们没算准。 1, 2, 3, 4，亚的顺的咯，亚的多啊，皮皮钱没，快比要白的，喏，对嘛，皮皮钱没，没呀么个多些么咯，喏，皮皮钱没，哎，所以阿库这么顺的嘛，大家试试，阿皮皮多嘞，对了，没有亚不熟啦，假如这么顺来呗，皮皮钱来着呢，那库假如阿库大家。 啊，第一些呢，快来到我喏，一些呢，快来的。第二呢，第二个，第六，第七个，第六快了嘛，第六别的快了呢嘛。啊，阿蛋呢，不比下来。第七个，吃了过，一些呢，多了呢嘛，不比下来的喏。那没有说六十来块，那没有说，啊，打卡的下来的多少，难的。哎，你看过哪里也没，那如果假如，啊，可能一些嘛，起码比较的路呗。 特别的啦呢，也不错。嗯，看那个没来呢，我那一条哪里也把没。过大的日子没算皮皮来的一个，啊，部门日子呢，咱们特别过冬也老部门日子呢，俺们有嘛多，都得没事没呢。说过过天的年嘛，要多少比？好比呢，要多少比？所以，得老远的老不，没呀，一点他妈多少些，没路不好比呢。比到的先。 过夜的呢，他们问你们，这个老哥，这老板
ऐसे दिमाग में नेबे में ना अतें तो मातासिया मलोबो हो बाबी बिरालु शे पीपी चे में प्यामियो शोलाई हो बी ना ऐ मा कुमाया मकातासिया मलोबो हो बी दिखा जाए अशे अनाउ द्वारो में अशे अनाउ द्वारो में सुरो अशे अनाउ मा जमारो अम्यान तरी थाया में अयाशी बारे हो बी दिमा शे दू कोई नाउ का दू छा छे पमो छा दिमाओ पी छा लाई दे हो बी ना दिमाओ पी छा लाई दे ले ले उठाओ लाई दे बीमा शे छे का शुए में शुए में हो बी दलाओ बे यान दलाओ मावे थें था ओ ऐ छे साबी ली जने दू से दिमा मा प्यान में तब बे ना अयां को अपुरे छा प्यान में तब दे ऐ म्यो पी ने ले में को तसो मावे खना ले दी खनाएं दलाओ दी खन दी ओ निभे में ยาได้ตัวจ้ะรอฉราวกะสั่นพี่รอติมบ้าก็ผิดชะมั้ยไอ้นี่มาดิมาสิปลิมาตะชู่กะยาฉินซอเนี่ยดิฉราวเวโหอะชิ่วตุ้นๆๆๆพี่รอบลูผิดตัวแลดิลูผิดตัวเนาะดิลูผิดตัวสิเลยตัวพี่ไอ้นี่หากะมันๆบูบ่เนาะมันๆบูบาลูแลสวยยินดิมาเลเลยผิดเนี่ย เลเลยสอขณะกว่าเลเลเลยถ้าอเสร็จเลยมาจะโหเบ้ได้เลยมาจะผิดตัวอ่ะตะเกรอดีมาจมรดีติ่นบ้าบ่ขณะกว่าดีติ่นบ้าโหฉิไล่ยินมั่นละมาละสอตีย่ะเลยมาฉิรอกกว่าถ้าอเสร็จตาอยากตัวสอดีฉิรอกกว่าอนาวนั้นเนี่ยซุ้ยอ่ะเนาะซุ้ยปีมาเวดีมาผีชาผู้จู้ซ่าอ่ะเอ้ามาตัวติ่นบ้าตะดันเนี่ยผิดมาเอ้ามาดิลูดูกวยยินอสินดีมาอะคุณะก็สอยิน เลเลขึ้นเนี่ยดูกวยอศีมาเปียวเนาะไอ้ห่าจมรเราเลจิเนี่ยเฉยมามันสวาเลจิผู้หลูบาได้ตะเกลุกูอ่ะอเสบตูเนี่ยเลยส่วนอสเนี่ยเปลี่ยนเลจิยะมั้ยเนาะเอ้ามาตัวอมันยะดีมาอมันส่วนดิโลฤตัวเลยอ่ะนอกดูกวยพี่เหรอเนาะกูอศีเปียวฤตัวเลยอ่ะติมบ้าตะดันเนี่ย6อย่าง80ตาไม่ตัวเนาะ ไอ้มาย่าบีสมาติโลจ้ะตะเกลุกว่าตะเลาะเบ้ย่าได้สวยตะโลออกมาปลองตรงนี้ดิคันพี่อ๋อเนไปโลย่าเนาะหอบปีดีมาเพียพี่เชียนเปลี่ยนพี่อ๋อช่อมเหมหอบปีเนาะเพ็ดเปลี่ยนตั้วบ่เหมหอบปีเบ้เชอะเช่มานาวกาดูฉะฉิพโมฉะทาเนาะ ปีมาดิมาชาวลีโอสั่นๆๆๆไอ้ยังก็ช่วยเสียมะโลปีมาอธิมาติมบ้าออกพี่ๆๆๆกูย่าได้อนิถามาเว้ยนี่มั้ยไม่ยามะก็ลุเสียมะโลเนาะปีมาพี่ๆเชิญชอทาดิสปลิตลียาตัวได้สุยิงตัวเราดีตัว ชาวเลียลงว่าตะตองตะตาผิดไปแล้วปอๆๆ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 
ီမှာဖြေးဖြေးချင်းပြန်ပြီးတော့လျှော်လိုက်မယ်ဟုတ်ပြီဒါဆိုရင်အခုကျွန်တော်တို့ split သွားတဲ့ပုံစံလေးကိုတိသွားပြီဆိုရင်အဲကွာရချင်တယ်ဆိုရင်လေ့ကျင့်မှာအခြေခံအနေစနစ်တကျဟာဒီလေ့ကျင့်နေဆိုရင်ကြတော့ပုံပြီးတော့အကောင်းပါတယ်ကျွန်တော်တို့ယောဂဒါဒီ split ခွဲဟာကယောဂရဲ့အသင်္ခန်းစာတွေထဲကနေမှအာဒီစိတ်ပိုင်းတစ်ခုလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီအဲကိုယ့်ဘာကိုယ်ပဲအရင်လေ့ကျင့်ကြည့်မယ်ဆိုရင်ကြတော့ဒီယူတယောဂ YouTube channel မှာအများကြီးများထားပါတယ်အဲအနေလေ့ကျင့်လို့ရပါတယ်တကယ်လို့အခြေခံနေစပြီးရောစနစ်တကျလေ့ကျင့်မယ်ဆိုရင်ကြတော့ယူတယောဂ online ယောဂရှိပါတယ်ဆိုတော့အခုကျွန်တော်တို့လေ့ကျင့်ပြီးသွားပြီဆိုရင်အနားယူရပါမယ်နော်ဆိုတော့ခြေပေါ်မှာပက်လက်အနေထားနဲ့နေလိုက်ပါမယ်
tam ta ta li ni lai me cha na phat pe nya che me ko si ma ai pi lo shi ye so yin di ai pi lo le ko myelon paw ma au lai me a so yin myelon kai da khaw on khaw kha ya le tat ta no da li ye akon nong yut ta yoga ma ya shi ba de hauk pi pi ma le le ga pi ma ta tam ta ta li tha me pi myelon li me pi yo khana sait ko na lai ba在手端手套包嘛，你老他背嘛。ဒီမှာ6လေးကိုဖြည်းဖြည်းချင်းပဲဆုလိုက်မယ်ခနာကောစိတ်ကောအနာရသွားပါပြီเนาะဟုတ်ပြီပြီးမှာခနာကိုကိုတစ်ဖက်ဖက်ကိုဖြည်းဖြည်းချင်းပဲလှဲလိုက်မယ်ပြီးမှာလက်ကိုထောက်ပြီးရောဖြည်းဖြည်းချင်းပဲထားလာမယ်เนาะဆိုတော့အခုကျမတို့တတောင်တတာလေးရှိပါတော့ကိုခံစားရပြီအသက်ရှူသွင်းရှူထုတ်လုပ်ပြီးတော့အနာယူပါမယ်လက်လေးကိုဘေးမှာထားမယ်ရှူသွင်းတယ်ရှူထုတ်နောက်တစ်ချိန်ရှူသွင်းရှူထုတ်နောက်ဆုံးတစ်ခါရှူသွင်းတယ်ရှူထုတ်အလုံးကိုကျေးဇူးတင်ပါတယ်